သေးမြင်ရတော့တိတ်ပြီးတော့ပြောင်းလဲနိုင်တယ်ဒီချိန်မှာနည်းနည်းချင်းချင်းတော့ပြောင်းလဲလာရှိရမှာเนาะဒါပေမဲ့အတန်းပြစ်တစ်ခုဆိုတော့ဟိုပြောင်းလဲဖို့အနေထားကတော့လျက်တစ်ပြက်တမရရှိနိုင်ပါဘူးဒါပေမဲ့သူတက်တာ9နှစ်ပြည့်တဲ့အခါဆိုရင်တော့သူချစ်ကောင်းဖြစ်လိုက်မယ်အခုလောလောဆယ်တော့ဦးလေးမြင်ရတော့တိတ်ပြီးပြောင်းလဲတာမတွေ့ဘူးအဲ့ဒီကြလာတာလည်းတနည်းပြပြီးဆိုတော့ပြောင်းပြောင်းလဲလာပါလေဒီညောင်ရွှေမျိုးပုံမှာဆိုရင်အခုပြက်ချီဆယ်ဒီတောက်နေတဲ့ဆယ်တွေလည်းနှလုံးနဲ့သူကပြည်စည်းအောင်လည်းတော့ပြည့်ခဲ့တယ်နောက်ပြီးတော့မှလန်တရားကြီးလည်းစနောက်ပြီးတော့မှကျွန်တော်လက်ရှိဒီကြောက်တင်းကွင်းနေရအရင်တော့ဟတ်စကီကွင်းနေရကိုလည်းအခုမြက်ခင်းပါလေဆယ်ပြီးတော့မှပြည်သူဒီခလေးလေးပြောချင်းဖို့နေနေရလေးလည်းသူကတော့ပြည့်ခဲ့တယ်ဗျာဟုတ်အများကြီးပေါ့နော်ရှာနေရလေတဲ့သူအရင်လူကြီးလေးမရောက်ခဲ့တဲ့နေရာဆိုရင်တောင်ပင်းလို့ဆိုရင်စကားသူဒီမိုးပြက်ဖက်အချီသူလူကွင်းစင်းစစ်စစ်ပြီးတော့မှလှုပ်ဆောင်ရချီတဲ့သူကလှုပ်ဆောင်နေပါလေသူကတော့တင်ရေအစွမ်းရလက်ထက်ကလူပဲပေါ့နော်ပုံစံတိတ်ဟိုကျွန်တော်မျက်စိထဲမှာထင်တာမြင်တာဟိုပြောင်းလဲသွားတာလေမရှိဘူးပေါ့နော်ဒီတော့တို့တဲ့မရှိဘူးပေါ့နော်မရှိဘူးဆိုတာအရင်တိုင်းပဲတို့ပဲမြင်တာပေါ့နော်ကျွန်တော်တို့ဒီတိုင်းကြီးမှာကျွန်တော်တို့မြင်ရတော့ဒီနေ့မှာဖတ်ရတဲ့လောက်ကတော့ခုနကဒီတိုင်းကြီးမှာနန်လုံးကက်တရတွေခင်းနေပြီပါ냐ပေါ့နော်တိုးတက်တာပေါ့နော်ပြီးတော့မှအစိုးရအဖွဲ့ကအဲပြည်သူတင်ပြတာတွေကိုအရေးယူဆောင်ရွက်ပေးတယ်အဲမြေတိုင်းရတဲ့ကိစ္စတွေပဲဆောင်ရွက်ပေးနေတာတွေတွေ့ရတယ်ပေါ့နော်မန္တလေးတိုင်းမှာဒီလိုတွေတွေ့နေရဖတ်သတင်းဖတ်နေရတာပေါ့ကျွန်တော်ချမ်းမြင်းနယ်အစိုးရအဖွဲ့ကကျတော့ဘာလို့လဲဆိုတော့အခုကျွန်တော်တို့ပြည်သူတွေနှစ်နာမှုတွေစတင်နေဆောင်ရွက်ပေးခြင်းမရှိဘူးခေါ်ယူတွေ့ဆုံတာမရှိဘူးဒီမှာခဏဆိုင်ရည်လည်းပဲဒီတိုင်းပဲအရှင်လိုပဲသွားနေရလို့ပေါ့ကျွန်တော်မြင်တာပေါ့နော်ဒီမှာပဲတိုးတက်ပါဘူးစနေကိစ္စတွေဟိုလေယာဉ်မြေကိစ္စတွေများတယ်နော်ဒါပေမဲ့လေယာဉ်မြေကိစ္စမှာလည်းဘာမှမထူးခြားလောက်ဘူးဒီဒီခုလက်ရှိစောမှာပေါ့နော်တော့တင်ကြတဲ့တင်ဟိုတင်ပြတဲ့စာလည်းအများကြီးပဲကျွန်တော်ကလက်ခံနေအများကြီးရှိတယ်သူတို့လုပ်နေတာလေးတော့ဒါလူလည်းကောင်းစီကျင်လို့လုပ်တယ်လို့ဖြစ်နေပေါ့နော်အကောင့်ဘက်ကိုတော့ဦးတည်တာပြောင်းလဲမှုမရှိဘူးညာပို့ပြီးတော့ကျွန်တော်ထင်တယ်ငြိမ်တယ်ပေါ့နော်ဆရာဘွဲကဟိုအရင်ဆိုရတော့မှဆိုလို့ရှိရင်နည်းနည်းတစ်ခုစီထူးထူးခြားခြားရှိနိုင်သေးတယ်ပေါ့နော်အခုကကျတော့အေးပြီးတော့ညင်ပြီးတော့မှအစိုးရဟိုပြောမှဆိုရင်ရှိနေတယ်လို့တောင်ကျွန်တော်စိတ်ထဲမှာမထင်နေဘူးပေါ့နော်အစိုးရကတော့ဟိုကျွန်တော်အမြင်ကတော့ဟိုကျွန်တော်ဟိုဖြစ်စီကျင်တာပေါ့နော်ဒီကတော့ကျွန်တော်တို့အောက်ခြေလူလန်းစားဆိုကျွန်တော်တို့အောက်ခြေလူလန်းစားရဲ့အစဉ်ပြေဖို့အတွက်ဟိုသုံးသိန်းလုံးလေးပေါ့ဒီကကျွန်တော်တို့ဒေတာထွက်တဲ့ထွက်ကုန်လေးနဲ့ဈေးထဲရမယ်ပူဝဲစားတဲ့ဟိုသုံးသိန်းလုံးလေးရလဲဒီစီတက်တောင်တက်တာဖြစ်မယ်ဆိုရင်တော့ကျွန်တော်တို့အဆင်ပြေတယ်ပေါ့နော်ဘောစင်ကတော့ကျွန်တော်တို့ဝင်လဲဝင်ဝင်နဲ့ဝယ်စားတဲ့ဟိုအနေထားရတော့ဝယ်စားတဲ့အနေထားများတယ်ပေါ့နော်ပုံစံတော့မြင့်နေကြတာအဆင်ပြေလို့ရတယ်